မင်္ဂလာပါရှင်မိတ်ကပ်မလေးငယ်အရင်ဆုံးစကင်ကဲအရင်လုပ်ပြရပါမယ်စကင်ကဲစတက်ကိုတော့ညီမကရှေ့ဗီဒီယိုလေးမှာပြထားပေးပါတယ်ရှင်စကင်ကဲလိမ့်မယ်ဆိုရင်တော့တစ်ခု၆ပြီးတော့မှတစ်ခုလိမ့်တာအကောင်းဆုံးပါပဲညီမကတော့မဆောက်နိုင်တော့ပန်ကားလေးနဲ့မှုတ်လိုက်ပါတယ်မှုတ်ပြီးတော့မှဆက်လိမ့်ပါတယ်ရှင်ကဲအခုဆိုရင်စကင်ကဲစတက်ပြီးသွားပြီဆိုရင်တော့မျက်နှာလေးကိုကွန်ဆယ်လာလေးစပြီးတော့သုံးပါမယ်မျက်တွန်းချိုင်တဲ့နေရာတွေပါရိုးတွေမေးရိုးတွေချပေးပါမယ်ရှင်ကွန်ဆယ်လာလေးသုံးပြီဆိုရင်တော့ foundation လေးဆက်ပြီးသုံးပါမယ်။ foundation လေးပြီးသွားပြီဆိုရင်တော့တီဆုံတိုင်းပေါင်တာလေးအုပ်ပါမယ်ရှင်။နောက်တစ်ဆင့်အနေနဲ့ကတော့မျက်ခုံမွေးလေးဆွဲပါမယ်ရှင်။မျက်ခုံမွေးကိုကြတော့နောက်ကနေဆွဲပြီးတော့ရှေ့ကိုသွားပါမယ်။နောက်ပိုင်းမှာဆိုရင်တော့အရင်လေးဆွဲပြရပါမယ်။တဖြည်းဖြည်းနဲ့ထော့ပြီးတော့ဆွဲရမှာပဲဖြစ်ပါတယ်ရှင်။ကဲဒါပြီးရင်တော့ညီမကပါးနီလေးကိုနှာခမ်းနီလေးထည့်ပေးပါမယ်။ပါးနှစ်ဖက်ရဲ့နှာခေါင်းလေးပေါ်မှာပါးနီလေးထည့်လိုက်ပါတယ်။ပြီးရင်တော့ပါးနီပေါ်မှာအယောင်လေးထပ်ပြီးတော့ခြေပါမယ်ရှင်။နှာရံလေးပေါ်အောင်လို့နှာခေါင်းပေါ်မှာ highlight လေးတင်ပါမယ်ရှင်။ပြီးရင်တော့နှာခမ်းရဲ့အပေါ်လေးမှာအဆက်လေးတွေကြီးလို့ကောင်းအောင်လေးချလိုက်ပါမယ်ရှင်။ကဲနောက်ဆုံးစနေနဲ့ eyeliner လေးဆွဲလိုက်မယ်။ eyeliner လေးဆွဲပြီးသွားရင်တော့ reset လေးကိုကြီးကြောင်းအောင်နော်။